ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းရောင်းတွေကတော့လိုင်းမြို့နယ်ရှိစကောင်းစီရဲ့အမှတ်1စစ်ကြောရေးနဲ့တဲခုတ်ရေးတပ်တွေကို drone နဲ့ပုံကျဲတိုက်ခိုက်ရန်ကင်းမှာဘုံကွဲဆိုတဲ့သတင်းကြောက်စဲစင်အပ်ပြိုင်ပွဲချင်းပါရန်နဲ့ဝင်းပြိုင်ရဲ့အကြံဖတ်စစ်ကောင်းစီအကြကိုင်းချင်းချောက်စင်ကပြိုင်ပွဲမပြိုင်ရှင်ဖက်စီထောင်ချမယ်လို့ချင်းချောက်ဆိုတဲ့သတင်းကြောင်းရောင်းနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းလှိုင်မြို့နယ်အမှတ်1စစ်ကြောရင်းနဲ့တဲခုတ်ရေးတပ်ကို drone ဖြင့်ပုံကျဲတိုက်ခိုက်မှုတရက်ကိုယနေ့ညနေ6နာရီကျော်အချိန်မှာလုံဆောင်ခဲ့တဲ့အတွက်လှိုင်မြို့နယ်အတွင်း drone လွှတ်တင်မှုရှိတဲ့နေရာတွေကိုစစ်တပ်ကလိုက်လံဆောင်ဆန်းနေကြောင်းရက်ကွက်အုပ်ချုပ်ရေးအဖွဲ့ချုပ်ထံကသိရပါရယ်။ယနေ့ညနေ6နာရီ15မိနစ်အချိန်လှိုင်မြို့နယ်ရှိဘရင်တော်လမ်းမဘေးရှိအမှတ်1စစ်ကြောရင်းနဲ့တဲခုတ်ရေးတပ်ကို drone နဲ့ပုံတလုံးကျဲချထားတဲ့အတွက်ပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းသိရပါရယ်။ဒီနေ့ည7နာရီလောက်ရင်းနဲ့စစ်တပ်ဘက်က drone တွေပဲအိမ်တွေကလွှတ်တာတွေ့လဲမိတယ်။ရက်ကွက်ထင်မှာ drone ပိုင်ဆိုင်တဲ့အိမ်တီလာအလိုမိတာ drone နဲ့ဘုံကျဲသွားလို့မိတာလို့ပြောတယ်။ကိုယ်ပိုင်ရက်ကွက်လမ်းဘက်မှာ drone တွေရောင်းချတာလွှတ်တင်တာထားရှိတာရှိမရှိစုံစမ်းဖို့ပြောထားတယ်လို့လှိုင်မြို့နယ်ရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်တဦးပြောပါရယ်။အလားတူရန်ကင်းမြို့နယ်မှာယနေ့ည9နာရီ55မိနစ်အချိန်ဘုံပေါက်ကွဲတဲ့အလွန်ကျဲလောင်စားကြရကြောင်းဒေသခံတွေကသတင်းဌာနကိုပြောပါရယ်။နောက်ထပ်သတင်းတပုတ်အနေနဲ့ကြောက်ဆက်စင်အကပြိုင်ပွဲချင်းပါရန်နဲ့ဝင်းပြိုင်ရန်အကြံဖတ်စစ်ကောင်းစီအကြကိုင်းချင်းချောက်စင်ကပြိုင်ပွဲမပြိုင်ရင်ဖမ်းဆီးထောင်ချမယ်လို့ချင်းချောက်မန္တလေးတိုင်းကြောက်ဆက်မြို့နယ်စင်ကပြိုင်ပွဲကိုအာဏာသိမ်းစစ်ကောင်းစီကချင်းပါရန်အော်တိုဘာ17ရက်နေ့မှာအစည်းအဝေးခေါ်ယူပြီး2019ခုနှစ်မှာပါဝင်ရှင်ပြိုင်ခဲ့တဲ့စင်ကဖွဲ့များအလုံးမဖြစ်မနေဝင်းပြိုင်ရန်နဲ့မပြိုင်ပါကဖမ်းဆီးထောင်ချမယ်လို့ချင်းချောက်ခဲ့ကြောင်းစင်ကအဖွဲ့ထံမှသိရပါတယ်2019မှာပါဝင်ရှင်ပြိုင်ခဲ့တဲ့စင်တွေမပြိုင်မနေရဝင်ရောက်ရှင်ပြိုင်ရမယ်ဝင်ပြိုင်မဲ့စင်အကတဖွဲ့ကိုဆယ်သိမ်းပေးမယ်မပြိုင်ရင်တရားစွဲဖမ်းဆီးထောင်ချမယ်လို့ပြောဆိုခဲ့ကြောင်းစင်ကအဖွဲ့ရိကပြောကြားပါတယ်ကြောက်စင်မျိုးရဲ့စင်ကပြိုင်ပွဲကို COVID-19 ရောဂါကြောင့်2020ခုနှစ်မှာစတင်ရနာထားခဲ့ခြင်းဖြစ်ပါတယ်ပုံမှန်ကနှစ်စဉ်သတင်းကြော်လာဆန်း14ရက်ကစင်ကပြိုင်ပွဲလာပြင်းနေစင်လူပွဲအခုကလာပြင်းကျော်13ရက်တဲ့တခါမှအလိုမလိုဘူးပြောင်းရာဇဝင်လည်းမရှိအခုကတိုင်းပြည်အေဂျင့်နေပါပြီဆိုတဲ့ပုံနဲ့စင်ပွဲအတူလုပ်ပြီးသူတို့ကိုထောက်ခံတရားလုပ်တဲ့ပွဲဆိုတာတစ်မျိုးလုံးတည်တယ်။အခုကလည်းနဲ့အာကိုနဲ့အနိုင်ကျင်တာပဲတချို့ကဖားရပြီးတိုင်းလုပ်နေရာယူခြင်းနဲ့အကောင့်တွေကပါသေးတယ်လို့စင်ကအဖွဲ့ဝင်တဦးကပြောပါတယ်။ပေါ်ကျဲစင်ကမှညံလင်းထံမိုးမင်းတခိရိုးရစင်ကမှမြင်းဆိုင်ဇာနီမြက်ကုံရောင်ဗရောင်မြိုင်ဇာနီဖွားမမေ့နိုင်ပြေအောင်မယ်ကလေးစင်ကမှမင်းစနီဘိုကေတို့အဖွဲ့အစည်းတက်ရောက်ပြီးဝင်ပြိုင်မယ်လို့စီရင်ပေးတဲ့စင်ကအဖွဲ့များမှာစောကြီးမောင်မိုမင်တာခိမြင်းဆိုင်ဇာနီမြက်ကုံရောင်တို့ဖြစ်ပြီးကြတဲ့စင်ကအဖွဲ့များမှာဝင်ရောက်ရှင်ပြိုင်လို့ခြင်းရှိကြောင်းစစ်ကောင်စီကမတရားတရားဆွဲဖမ်းဆီးမှဆိုပြီးအခက်ကြောင့်နေကြောင်းစင်ကအဖွဲ့များထံကသိရပါတယ်နောက်ထပ်သတင်းတပုတ်အနေနဲ့ပြည်သူကိုဘုံကျဲတပ်ဖြတ်နေတဲ့စစ်ရဟရှင်နဲ့တိုက်လေရှင်ပိုင်လော15ဦးစီရင်ဒုတိယအကြိမ်ထမံထုတ်ပြန်ခြင်းအကြံဖက်စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်ပြီးပြည်သူကိုစာနာမှုမရှိတပ်ဖြတ်ပုံကျနေတဲ့စစ်ကောင်စီလက်ချက်ရန်ကုန်ကရဟရင်နယ်တိုက်လေရင်မောင်းသူပိုင်လော့15ဦးနာမည်စရင်ကိုပထမအကြိမ် Operation Spearfer ကအောက်တိုဘာ6ရက်ထုတ်ပြန်ပါတယ်။ယခုအောက်တိုဘာ13ရက်နေ့မှာရန်ကုန်အထက်ဆိုင်လက်ချက်ပိုင်လော့15ဦးရဲ့အမည်စရင်ကိုဒုတိယအကြိမ်ထမံထုတ်ပြန်ပါတယ်။ရန်ကုန်ရှိစစ်ကောင်စီလက်ချက်များမှပိုင်လော့15ဦးဘိုးကြီးညီညီနိုင်ဘိုးကြီးဖေခိုင်ဟိန်ဘိုးကြီးအောင်သူဖြိုးဘိုးကြီးဝင်းရလွေဘိုးကြီးစောရန်အောင်ဘိုးကြီးလင်းထက်အောင်ဘိုးကြီးကောင်းကျော်စင်ဘိုးကြီးကျော်စွာအောင်ဘိုးကြီးအောင်မြင့်မြတ်ဘိုးကြီးတော်စင်ဆိုဘိုးကြီးကျင်ထွန်းအောင်ဘိုးကြီးဆိုင်ရန်အောင်ဘိုးကြီးစီရမင်းဘိုးကြီးကျော်ထွန်းနိုင်ဘိုးကြီးသိမ့်မြတ်စောနောက်ထပ်သတင်းတစ်ပုဒ်အနေနဲ့KNU တမဟ9မှ9ရက်အတွင်းတိုက်ပွဲတွေမှာစစ်ကောင်စီဘက်ကစကောဦးတေဆုံစစ်တပ်နဲ့ PDF တွေပြစ်ခတ်တဲ့လက်နက်ကြီးထိမှန်ပြီးပြည်သူ3ဦးဒဏ်ရာရောက်။ကရင်အမျိုးသားစည်းရုံး KNU တမဟ9အုပ်ချုပ်နေမြေဘာပွန်မူကျော်ခရိုင်မှာအောက်တိုဘာ9ရက်မှ17ရက်နေ့အတွင်းတိုက်ပွဲတွေမှာစစ်ကောင်စီဘက်ကစကောဦးတေဆုံကြောင့်ဂျန်ဖတ်စစ်တပ်နဲ့ PDF တပ်ဖွဲ့ဝင်တွေကကျေရွတ်မြောင်အတွင်းလက်နက်ကြီးနဲ့ပြစ်ခတ်မှုကြောင့်ဒေသခံ3ဦးဒဏ်ရာရကြောင်း KNU မူကျော်သတင်းစင်ကသတင်းထုတ်ပြန်ပါတယ်။
ချိုးပြင်းအောက်တိုဘာ9ရက်နေ့ရှိရနေ့တို့မှာဖားပုံခိုင်အတွင်တိုက်ပွဲလေးကြိမ်ဖြစ်ပွားခဲ့ပြီးစစ်တပ်ဘက်က9ဦးထိက3ဦးထိခိုက်ဒဏ်ရာရရှိကြောင်းသိရပါတယ်။အလားတူအောက်တိုဘာ9ရက်မှာကယန်နယ်လေးတပ်ဖွဲ့ဝင်တွေကဖားပုံမြို့အနီးရှိကုစိတ်ကြီးရွာအတွင်တစ်ချိန်ဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်တပ်ဘက်က11ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းအောက်တိုဘာ10ရက်နေ့မှာကရင်မျိုးသားလူမျိုးရေးတပ်မတော်ကယန်နယ်လေးအမှန်ကတမဟာတပ်ဖွဲ့ဝင်တွေကအကြမ်းဖက်စစ်တပ်အားလူတော်မျိုးနယ်မှာတစ်ချိန်ဘူးတော်မျိုးနယ်မှာတစ်ချိန်ခြုံခိုဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်တပ်ဘက်က3ဦးသေဆုံးခဲ့ကြောင်းမူကြော်တင်စင်ကဖော်ပြပါရယ်အကြံဖတ်စတက်လက်အောက်ခံ PGF 2013တရင်ကဘိုကျော်ဝင်းကအောက်တိုဘာ17ရက်နေ့မွန်းနွဲ့တနာ30မိနစ်မှာထွေလို့မြို့နယ်ပိုကာကျေးရွာအတွင်လက်နက်ကြီးကိုလုံးပစ်ခတ်ခိုင်းတဲ့အတွက်ကျေးရွာနေပြည်သူနော်တာဖို့အေးနဲ့စောတာကလိုမဲတို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်အလာတူအောက်တိုဘာ9ရက်မှာဖားပုံမြို့အခြေဆိုင်အကြံဖတ်စစ်တပ်ကဖားပုံမြို့အနောက်ဘက်ကရှိကလေးခိုရွာကိုလက်နက်ကြီးကလုံးပစ်ခတ်ခဲ့ပြီး၃လုံးရွာရဲကြားရောက်ကအသက်52နှစ်အရွယ်ရှိနော်မူကြအားထိမှန်ပြီးဒဏ်ရာရရှိခဲ့ကြောင်း KNU မူကြသတင်းစင်ရဲ့သတင်းထုတ်ပြန်ချက်အရလည်းသိရှိရပါသည်။